Hello အားလုံးမင်္ဂလာပါရှင်ဒီနေ့ကတော့ဒီ basic verbs တွေကိုအင်္ဂလိပ် ထိုင်းမြန်မာဘာသာ၃မျိုးနဲ့သင်ပြီးတော့မှာဖြစ်ပါတယ်ရှင်ဒါကတော့ eat ဆိုတာကတော့စားသည် eat กินဆိုတာကတော့ထိုင်းလိုမျိုးกินစားသည်အင်္ဂလိပ်လိုကြတော့ eat goไปตัวดีไปตัวดี sleep 80 นอน 80 wake up ตื่นท่าดี walking อโลโลดีทำงานอโลโลดี study สาเตนดีเรียนစာသင်သည် write စာရေးသည် write ဆိုတာစာရေးသည် writing ဆိုရင်စာရေးနေသည်เขียนစာရေးသည်เขียนစာရေးသည် watch ကြည့်သည် watching ဆိုရင်လည်းကြည့်နေသည်ดูကြည့်သည် listen နားထောင်သည် listen နားထောင်သည်ฝังนาทองดีฝังนาทองดี talk speak สกาเปียวดี talk ရဲ့နေရာမှာ ing ထည့်ပြီးတော့ talking speaking ဆိုရင်စကားပြောနေသည် food စကားပြောသည် food စကားပြောသည် run ပြေးသည် run ပြေးသည် running ဆိုရင်ပြေးနေသည် wing ဆိုရင်လည်းပြေးသည်ဒီမှာကျတော့ wing လို့ရေးထားတယ်ဒါပေမဲ့ Thai အတန်မှာကျတော့ဒါကိုအောက်တန်ထည့်ပြီးတော့ wing ဆိုပြီးတော့ပြေးသည် sit ထိုင်သည် sit ထိုင်သည် sitting ဆိုရင်ထိုင်နေသည်นั่งဒါလည်းအတူတူပဲအောက်တန်ထည့်ပြီးတော့นั่งထိုင်သည်นั่งထိုင်သည် stand ဒီနားလေးမှာကျတော့ stand up ဆိုရင်မတရက် stand up မတရက်သည် stand ဆိုရင်လည်းမတရက်ยืนမတရက်ကျေးဇူးတင်ပါတယ်ရှင်